အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ကျွန်တော်တို့တောက်ကြနေ့မှာကစားတဲ့ England Premier League ပေါ့ England Premier League ကတောက်ကြနေ့မှာဒီတစ်ပတ်ဝယ်ကစားခဲ့တယ်အဓိက Arsenal နဲ့ဒီ Everton ပေါ့နှစ်သင်းလုံးကအဆင့်6နေရဖို့မျှော်လင့်ချက်ခက်ရေးပဲရှိတယ်ဒါပေမဲ့လည်းသူတို့နှစ်သင်းလုံးမှာအထူးသဖြင့် Everton ကဒီ Arsenal ကိုသာနိုင်ခဲ့ရင် UEFA လို့ခေါ်တဲ့ Europa League ပြိုင်ပွဲမျှော်လင့်ချက်ရှိတယ်။ Arsenal ကတော့နည်းနည်းလေးခက်ဝေးဖြစ်နေပေမဲ့ဒါသူတို့ရဲ့ Europa League အရေးကြီးတဲ့ပွဲမတိုင်မီယုံကြည်မှုတစ်ခုတိဆောက်ခြင်းပုံရတယ်။ဆိုတော့ Arteta အနေနဲ့ပြီးခဲ့တဲ့ပွဲ London Derby တုန်းက Fulham ကိုတီးကြခဲ့တယ်။ဒါနောက်ကျကူးကြောင်တီးကြခဲ့လို့ဒီနေ့ပွဲမှာလည်းအဓိကတိုက်စစ်မှုနှစ်ယောက်ဖြစ်တဲ့ဒါ Aubameyang ကငှက်ဖျားဖြစ်နေပြီးတော့ Lacazette ဒဏ်ရာရလို့ဒါ Eddie Nketiah ကိုထားတယ်။ဒါကွင်းလယ်မှာတော့ဒါ Emery Smith ရဲ့ Nicola Pepe ရဲ့ Bukayo Saka ရဲ့ကိုထားပြီးတော့မှဒါကွင်းလယ်မှာ Dani Ceballos နဲ့ Thomas Partey ခန်းစစ်မှာတော့ဒါ Callum Chambers ရဲ့ Rob Holding ရဲ့ပြီးတော့မှ Pablo Mari နဲ့ Granit Xhaka ကစားတယ် Everton ကတော့ဒါတိုက်စစ်ပိုင်းမှာဒဏ်ရာကပြန်ကောင်းလာတဲ့ Dominic Calvert-Lewin နဲ့ Richarlison ကစားပြီးတော့သူတို့ရဲ့နောက်မှာ James Rodriguez ကစားတယ်ဆိုတော့ Everton ခန်းစစ်မှာ Michael Keane မပါလို့ Yerry Mina လည်းအရန်ဖြစ်ပေမဲ့ဒါ Everton နဲ့ Arsenal တို့ကတော့အမှန်တိုင်းပြောရင်ဒါဒီတကယ်ပွဲကြီးပွဲကောင်းကစားခဲ့တယ်အထူးသဖြင့် Arsenal အသင်းအနေနဲ့ဒီနေ့ရာသီအတွင်းမှာအဓိကပြဿနာကအဝေးကွင်းမှာထူးထူးခြားခြားကြီးဆူဆူဝါဝါမဟုတ်တယ်ခါတိုင်းနှစ်တွေတက်ပူတိုးတက်လာတာမှန်ပေမဲ့ဒီရာသီအိမ်ကွင်းရလာဟာတော်တော်ကိုဆိုးဝါဖြစ်တယ်တမိုင်းတစ်လျှောက်မှာဘယ်တော့မှမဖြစ်ဘူးတဲ့အိမ်ကွင်း၄ပွဲဆက်ရှုံးနေတရားတီတွင်းမှာဒါပြိုင်ပွဲရက်မှာဒါမကဒါဒီနေ့ရာသီတွင်း lead position မှာလေ73ပွဲထိရှုံးထားတယ်ဆိုတဲ့မှတ်တမ်းဒါဒီလက်ရှိ Arsenal ရဲ့ form ကအိမ်ကွင်းနဲ့ဗာလဲနိုင်ပွဲနဲ့ရှုံးပွဲဟာဒီလုံးဝကိုအချိုးတူဖြစ်နေတယ်ဒါဟာ Arteta အတွက်တော်တော်ကိုဆူဆူဝါဝါမှတ်တမ်းပဲဆိုတော့ Arsenal အနေနဲ့ဒီနေ့ပွဲမှာဒီ Europa League ပွဲရှိလို့ဒါအားကုန်မကစားခဲ့ပေမဲ့လည်းသူတို့အနိုင်ရလက်ဆိုတဲ့ယုံကြည်မှုကိုလိုချင်တယ်တကယ်တမ်းကစားတဲ့ခါမှာနှစ်သင်းလုံးဟာထိထိရောက်ရောက်ဂိုးသွင်းမှုတွေမရှိခဲ့ဘူးတသင်းနဲ့တသင်းကြားမှာလည်းအပြန်လန်ဒါချင်းချောက်နိုင်တဲ့ chance တွေလည်းမလုပ်ခဲ့ဘူးပထမပိုင်းမှာ Everton ကခတ်သွက်ကစားပုံကောင်းတယ်အစပိုင်းမှာ Arsenal ကဒီပွဲကိုစိုးမိုးထားပေမဲ့နောက်ပိုင်းမှာ Everton ကပို့ပြီးတော့ချင်းချောက်လာတယ်ဒါဒုတိယပိုင်းရောက်တဲ့ခါမှာတစ်ချောက်လုံးမှာ Arsenal ကတောက်လျှောက်ကိုဖိထားတာ chance တွေ create လုပ်နိုင်တယ်ပထမပိုင်းထက်ပို့ပြီးတော့ကစားပုံပိုကောင်းတယ်ဘောလုံးခတ်သွက်ကစားတယ်အထူးသဖြင့်ဒီဘေဘချန်ကဒီ Nicola Pepe ညာဘချန်က Saka တို့ရဲ့အတွဲလုံးလေးတွေ Ceballos ကပုံစံလေးတွေအားလုံးတော်တော်လေးကောင်းတယ်ဒါပေမဲ့လေ Arsenal အသင်းအတွက်ဒါခြေစွမ်းပိုင်းကတော့ထားတော့ဒါသူတို့ရဲ့ခြေစွမ်းပိုင်းကတည်ငြိမ်မှုမရှိလို့ရုပ်ကန်နေရပေမဲ့ဒီနေ့ဘက်မှာအဆုံးဖြတ်ဖြစ်သွားတာက Arsenal အသင်းကဒါကိုယ့်ရဲ့အမှားကျွန်တော်အမြဲပြောလို့ပေါ့ Arsenal ဟာ Arsenal ရဲ့ထုံးစံတိုင်းအမှားလုပ်လို့ရှိတယ်တပွဲလုံးထူးဖြစ်ဒုတိယပိုင်းတစ်ပွဲလုံးကိုစိတ်ကြိုက်အသာစီးကစားရင်းကကိုလည်း chance တွေ create ပြီးဂိုးရဖို့အခြေအနေတွေရှိနေပြီးတော့မှ Everton ရဲ့ဒုတိယပိုင်းမှာတစ်ချိန်နဲ့ဖောက်တဲ့အချိန်ကနေလုံးဝမထင်မှတ်တဲ့အခြေအနေကနေမရအောင်ဂိုးပေးလိုက်ရတယ်ရှေ့မှာဂိုးသွင်းမဲ့လူမရှိတာတော့မှဘန်လန်တော့ကကိုပြန်သွင်းလိုက်တယ်ဒါ86မိနစ်မှာပေးရတာအဲ့မတိုင်ကြီးဒီ Everton ဟာ nothing ပထမပိုင်းတစ်ပိုင်းလုံးမှာတော့အတိုင်းအတာတစ်ခုထိချင်းချောက်နေပေမဲ့ဒုတိယပိုင်းတစ်ပိုင်းလုံးမှာဘာမှမဟုတ်ခဲ့ဘူး Arsenal ဟာဒုတိယပိုင်းမှာဆိုရင် Dani Ceballos ကိုဒါ Richarlison ထိလို့ penalty ပေးတယ်ဂျွန်ဘော့စ်က penalty ပေးတာကို penalty ဖြစ် VAR ကသတ်မှတ်တယ်ဒါပေမဲ့လေ VAR ဆုံးဖြတ်တဲ့အခါမှာ Nicola Pepe လူကျိုနေဆိုပြီးဆုံးဖြတ်လိုက်တဲ့အတွက်ဒါ Arsenal ကန်ဆိုပြီး penalty မရဘူးဒါပေမဲ့ Richarlison ကိုသွင်းတဲ့အလုံးကြတော့ဒါလူကျုံဘောဖြစ်လာဆိုပြီးသူတို့ပြန်ကြည့်ကြတယ်ပြန်ကြည့်တဲ့အခါမှာ Richarlison ရဲ့အုံဂိုးဟာဘန်လန်တော့ရဲ့အုံဂိုးဟာ Richarlison onside ဖြစ်တယ်ဆိုတော့တခါလေကြာရင် Arsenal ဘက်ကိုပြန်ကြည့်တာကျွန်တော်ပြောကြည့်တာပေါ့ဘာလဲဆိုတော့ခြေစွမ်းကတည်ငြိမ်မှုမရှိဘူးခြေစွမ်းကလည်းမကောင်းဘူးရုပ်ကန်ရတယ်ပြီးတော့တပွဲနဲ့တပွဲခြေစွမ်းကဒီဘယ်လိုပြောမလဲဒီနေ့ပွဲမှာအရန်ကောင်းရင်နောက်နေ့ပွဲမှာစုပ်ပြတ်တတ်သွားအဲ့လောက်ထိကိုအတက်ကြမြန်တဲ့ခါမှာဒီခါလေးကျရင်ကက်ဂျမာဟာသူတို့ဘက်မှာဘယ်တော့မှမရှိဘူးကက်ဂျမာဆိုတာကလေဒါကိုယ့်ရဲ့ကစားပုံနဲ့လည်းဆိုင်တယ်ကိုယ့်ကစားပုံကမကောင်းတဲ့ဂျားတွေကဘယ်တော့ခါမှ VR နဲ့ပတ်သက်ပြီးတော့မျက်နှာအသာစီးမျက်နှာပေးခံရတာတုံတောင်နေတယ်ဗျဒီနေ့ပွဲမှာဆိုရင် VR ဖြစ်နိုင်တဲ့ဒါပေါ့ဒီဖြစ်နိုင်တဲ့အခြေအနေ၃ခုရှိတယ်ဗျပထမတစ်ချိန် VR ဖြစ်တယ် penalty ပေးတယ်ဒါကိုNicola Pepe က onside မဟုတ်ဘဲနဲ့ offside ဖြစ်လို့ဆိုပြီးတော့ VAR ဆုံးဖြတ်ပြီးတော့ဒါ penalty မရခဲ့ဘူးဒါပေမဲ့ Richarlison ရဲ့ဂိုးကြတော့ဒါ offside ဖြစ်လာပြန်ကြည့်တဲ့အခါမှာကန်ဂျမာဘလောက်ဆိုလဲဆိုကိုရမဲ့ penalty ကြတော့လူကြုံပြောဖြစ်သတ်မှတ်ခံရတယ် penalty ရသေးတဲ့သားနဲ့လူကြုံပြောဖြစ်သတ်မှတ်ခံရပြီးတော့ကိုပေးရတဲ့ဂိုးကြတော့တစ်ဖက်ကလူကြုံမဲ့အနေအထားမျိုးရှိပေမဲ့လည်း onside ဖြစ်သွားလို့ဂိုးပေးလိုက်ရတယ်ဒါပေမဲ့လည်းဒါက excuse ပဲ
အာတီတာအသင်းဟာတကယ်ကိုဆူဆူဝါဝါဖြစ်တာအခုဆိုကြည့်ပြကျွန်တော်ပြောပြမယ်မီခေအာတီတာအသင်းကဘယ်လောက်ထိဆူဝါလဲဆိုရင်လက်ရှိမှာဒီပွဲမတိုင်ခင်မှာလေပြပေးသက်တွေကအသင်းပိုင်ရှင်ဖြစ်သူစတန်ဂူကီကိုဒါဆန္ဒပြမှုတွေလုပ်တယ်မူလကဒါဆန္ဒပြမှုကကလပ်အသင်းရဲ့ဒါဥရောပစူပါလိကိုသွားပြိုင်မှုဆုံးဖြတ်ချက်ကြောင့်ဆန္ဒပြဖို့လုပ်နေရကနေနောက်ဆုံးမှာဒီစတန်ဂူကီကိုဆန္ဒပြဖို့ဖြစ်လာတယ်အခုလောလောဆယ်မှာအာဆနယ်အသင်းရဲ့အခြေအနေကိုကြည့်ပြဒီနေရာဒီအတွက်မှာလက်ရှိမှာပရီးမီးယားလိမှာအဆင့်9ဖြစ်တယ်ဒါအိမ်ကွင်းမှာ9ပွဲထိရှုံးနေဒါဒီအိမ်ကွင်းမှာ9ပွဲရှုံးနေဒီရာဒီမှာဆိုရင်ပရီးမီးယားလိမှာကန်တဲ့ပွဲဒီ33ပွဲမှာ73ပွဲနိုင်9ပွဲဒီ73ပွဲရှုံးဒါဟာတော်တော်ကိုစိုးရတဲ့မှတ်တမ်းတစ်ခုဖြစ်တယ်ပြီးတော့မှအိမ်ကွင်းမှာဆိုရင်19ဂိုးသွင်းပြီးသွင်းဂိုး20ပေးရတယ်ဒါကိုကြည့်ချင်အပြင်အနှုတ်နှစ်ဖြစ်ပြီးတော့ကလင်းရှိကအိမ်ကွင်းနောက်ဆုံး6ပွဲဆက်မရသလိုဒါအေဗာတန်ကိုအိမ်ကွင်းမှာ1996နောက်ပိုင်း25နှစ်အတွင်းဒါပထမဆုံးခြေရှုံးနေဘန်လီကိုနှစ်ပေါင်း20ကျော်30အတွင်းမှာပထမဆုံးခြေရှုံးနေအေဗာတန်ကို2ကြော်လုံးရှုံးနေအေဗာတန်ဘက်ကကြည့်ခါလိုအန်ချလိုတီတင်ကလီဗာပူးကိုအဝေးကွင်းမှာနိုင်တယ်ထော့တနမ်ကိုဝေးကွင်းမှာနိုင်တယ်အာဆနယ်ကိုဝေးကွင်းမှာနိုင်တယ်တကယ်ကိုကောင်းတယ်ဒီရာသီမှာသူတို့အတွက်အဝေးကွင်း10ပွဲနိုင်တယ်သူတို့တမိုင်းတစ်လျှောက်မှာအကောင်းဆုံးမှတ်တမ်းတွေကတစ်ခုဖြစ်ပေမဲ့အာဆနယ်ကတော့1992-93ရာသီနောက်ပိုင်းအဆိုးဝါးဆုံးအင်ကွင်းရှုံးပွဲ9ပွဲထိရှုံးထားတယ်ဒါတော့မှတော့လက်ကျန်အင်ကွင်းပွဲတွေရှိသေးတယ်လက်ရှိအနေထားရအာဆနယ်အသင်းရဲ့ခြေစွမ်းနဲ့မီကေအာတီတာရဲ့ဒါလူထုတ်ပုံအထူးသဖြင့်ပြဒါတပွဲလုံးမှာအာဆနယ်မှာဂိုးရဖို့ threat လုပ်နိုင်တဲ့ကစားမကဖတ်ပေတကောင်ပဲရှိတယ်အဲ့ဒါကိုဖတ်ပေကိုထုတ်ပြီးတော့ဘခါယူဆာကာဟာဒီနေ့ပွဲမှာတော်တော်ခြေပြတ်တယ်ဆာကာကိုထက်ထားခဲ့တယ်တကယ်ဒါဆိုရင်ဖတ်ပေကိုဒါထားခဲ့ပြီးတော့မှဆာကာကိုထုတ်ရမယ့်အစားလူစားလဲမှုမှားတယ်ပြီးတော့လူငယ်ကစားမလေးဘာလင်ကန်ကိုဘာကြောင့်မသုံးတာလဲဒါပူပူနွေ့နွေ့စာချုပ်သစ်လေးချုပ်ဆိုထားတယ်အဘာမီယန်နဲ့လာကစားမပါတဲ့အချိန်မှာဒီဘာလင်ကန်ပဲဖြစ်ဖြစ်တစ်ဖက်ကမာတင်နယ်လီပဲဖြစ်ဖြစ်တယောက်ကိုအခွင့်အရေးပေးရမယ်စားဒီလုံးဝသုံးလို့မရတဲ့ Eddie Nketiah ကိုနေရာပေးတာခါလန်ချိန်ပါကောင်းတာတော့မှန်တယ်အာဆနယ်မှာ Cedric နဲ့ Bellerin နဲ့ချိန်ပါ3ယောက်ရှိတယ်ချိန်ပါဟာပွဲတိုင်းမကောင်းဘူးဗျာဘာလို့ဆိုချိန်ပါ natural rival မှုတ်တဲ့အခါမှာ Cedric ရှိကနေပို့ပြီး cross ပို့ကောင်းတယ်လို့ဒီနေ့ပွဲမှာချိန်ပါရှိရလဲတလုံးမှမတက်သလိုဒါဘယ်ဘက်ချမ်းမှမရှိဘူးတသိန်းလုံးကအရန်ဖူးကဖြစ်ပြီးတော့နောက်ထပ်စိတ်ပြက်စရာခြေစွမ်းမျိုးဒါ Everton အတွက်တော့သူတို့ရဲ့ဒီနေ့ရာသီအတွက်မှာအကောင်းဆုံးအဝေးကွင်းမှတ်တမ်းရတယ် Manchester City ကဒီရာသီမှာအဝေးကွင်း12ပွဲထိနိုင်တဲ့အချိန်မှာ Everton က10ပွဲနိုင်လို့ဒါသူတို့အတွက်လည်းတကယ်ကိုကောင်းတဲ့မှတ်တမ်းဖြစ်လို့ Carlo Ancelotti အတွက်သူ့ရဲ့ပထမဆုံး full debut season မှာဒါသူတို့အသင်းကဒါ3ပွဲထိတကယ်ပွဲကြီးမှာ Anfield မှာနိုင်တယ် Emirates မှာနိုင်တယ်ပြီးတော့မှဒါထော့တနမ်ကွင်းမှာနိုင်ပြီးတော့မှတ်တမ်းကောင်းကိုရလို့သူတို့အတွက် Champions League နဲ့ Europa League ဆိုတဲ့မျှော်လင့်ချက်ရေးရေးလေးရှိလာပါဖြစ်ပါတယ်ဒါ Arsenal အတွက်တော့နောက်ထပ်စိတ်ပျက်စရာ Arsenal က Arsenal ပုံစံတိုင်းပဲထပ်ဖြစ်ခဲ့ပြီး Arsenal ရဲ့ပုံစံတိုင်းအမှားထက်ကျူးလွန်ပြီးတော့ဘန်လန်နိုရဲ့အုံကူဖြစ်သွားတယ်ဆိုတော့တခါလေကြာရင်ပြောချင်တာဘန်လန်နိုကဒီအမီမာတီနက်ရှိရင်ဒီလိုဂိုးမျိုးတွေ sloppy mistake တွေမပေးရအောင်ဗီလာမှာကြည့်လိုက်မာတီနက်ပေးရတဲ့ဂိုးတော်တော်များများကိုကြည့်ရင်လုံးဝမတက်နိုင်လို့ပေးရတာအာဆနယ်မှာကလန်နိုကဘယ်လိုဖြစ်လဲဆိုတော့သူ့ပေါ် pressure ပေးမယ်လို့မရှိတဲ့အခါမှာအမားတွေကအချိန်ချင်းကျူးလွန်တယ်ဒီကိုတိုင်းမမားရင်တော့မှကိုလူမားအောင်လို့ passing ပေးလိုက်တဲ့အလုံးမျိုးတွေဒါကိုတိုင်းအမှားလုပ်တဲ့အလိုမျိုးတွေဒါဒီယာဒီတွေမှာပဲသူကအမှားအလှုပ်ဆုံးဂိုးသမားတွေထဲမှာလည်းတယောက်အပေါဝင်တယ်ဒီပုံစံတိုင်းဆိုရင်အာဆနယ်အတွက်ဒီတဲ့စိုးရိမ်စရာဖြစ်လာတယ်ဒါကြာပြီးနေမှာကံမဲ့ဒါဒီနေ့ယာဒီရဲ့ဒါ game of the season game မတိုင်မီ Villarreal ရဲ့အဝေးကွင်းမကြော့မကိုင်မှာယုံကြည်မှုတွေများစွာမရှိနေပဲရှုံးကိန်းခဲ့ရတဲ့ဒီပွဲကြောင့်ဒါကြာပြီးနေကံမဲ့စပိန်မှာသွားကံမဲ့ပွဲကအမတန်ခတ်မှာဒါနီးပြဟောင်း Unai Emery ရဲ့အသင်းကိုဘယ်လိုရင်ဆိုင်မလဲဒါ Emery ရဲ့အသင်းကလေဂျားရက်မှာသူတို့ကဒီတစ်ပတ်မှာဘာဆိုနာနဲ့ကန်ရမှာဆိုတော့သူတို့လည်းပွဲချက်ဖြစ်ပေမဲ့ဒါအာဆနယ်အတွက်တော့တကယ်ကိုဒါအာယိုစရာအခြေအနေနဲ့ဒါအဝေးကွင်းမှာယူရိုပါလိသွားပြန်မှာဖြစ်လို့နောက်ထပ်အိမ်ကွင်းမှာရှုံးပွဲထပ်ပြီးကြုံတွေ့ခဲ့တာပါပရိသတ်တွေကရောဘယ်လိုမြင်ကြလဲကိုယ့်ရဲ့အမြင်လေးတွေကိုကွန်မန့်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောနေအားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်